mingla ba khnya kuti step pi ma lo dvb yong ni tan ja season ni the ka i citizen journalist pidu pida tadin ma mya season phit par de kuti step pi ma tadin da ba lo tanin tai tain data ji ngai myu ne chauk phat chi ywa au su chauk phat chi ywa ma 2005 ခုနှစ်တည်းကနေမြို့တက်စီမံကိန်းတိဆောက်တဲ့အတွက်ရွာ9ရွာနေတိသိထားတဲ့မြေဧက9600ရောက်ကိုပြန်လည်ရရှိရအတွက်ဒေသခံ200လောက်ဆန္ဒထုတ်ဖို့ပဲပြုလုပ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုတော့ ICJ ဇော်ဇော်ကပြပို့ထားပါတယ်ခင်ဗျာခုကျွန်တော်ပြောတဲ့အပိုင်းလေးရောတော့ခုဒီမှာမြင်နေရတဲ့နေရတဲ့ဟုတ်နေအခုကျွန်တော်ကြာဖြတ်ချေရအုပ်စုမှာထောင်2005ခုနှစ်ကမြို့သိမ်းစီမံကိန်းရှုပ်ပြီးတော့ကျွန်တော်တို့ဂျာမကျွေးရအုပ်စုမှရှိတဲ့မြေဧက9600ကျော်6000နီးနီးလောက်အသိရှိထလာရပါတယ်ခင်ဗျာကျွန်တော်တို့အရင်ဆွေးရလက်ထက်ကတည်းကကျွန်တော်တို့စာရီတင်လော်တိုရီစာရီတင်ကျွန်တော်တို့မြေရပြန်လို့ရရှိအတွက်တက်ခက်ဖူးတဲ့ကိစ္စတွေရှိပါတယ်အရင်ဆွေးရလက်ထက်ကိုကျွန်တော်တို့တက်ခက်တဲ့အတွက်ဥသိစိတ်ဆွေးရလက်ထက်မှာ2012မြေအူတွေထပေါ်လာတဲ့အချိန်မှာလက်ရမြေတဧကောတဲ့အစိတ်ဒနိတဲ့ဧကောဆံကားတဲ့နဲ့ရွေချင်းပိတ်ခတ်တာတွေရှိပါတယ်ဒါပေမဲ့ရွေချင်းမြေရတဲ့နေရတဲ့ရွေချင်းမြေရတဲ့မြေတွေအများကြီးရှိပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့ဧက9600 နီးနီးလောက်လောက်ကကျွန်တော်တို့မပေါက်တခွက်မြေရှိပါဘူးခင်ဗျာဒါတွေကြောင့်ကျွန်တော်တို့ကဆရာတာဖို့တစ်ချက်ဖြစ်ပါတယ်ခု2005ခုနှစ်ကနေပြီးတော့ဟိုကျွန်တော်တို့ဟိုစိုက်ရိုးစားနေတဲ့ဥယျာဉ်မြေကိုသိသိထားတယ်ပေါ့မြို့သိစင်မကြီးဆိုပြီးတော့အဲ့တော့ကျွန်တော်အမည်သိသိတဲ့သိသိခံရတဲ့ဧရိယာကရဲတန်ယုံဧရိယာထဲမှာပါပါအဲ့တော့ကျွန်တော်တို့ကရော်ကြီးလည်းမရဘူးနစ်နာကြီးလည်းမရဘူးအစားလည်းမရဘူးအဲ့တော့ကျွန်တော်တို့ဒီလိုစိုက်ပျိုးစားနေရတဲ့နေရာလေးကဒီလိုသွားတဲ့တရားကြီး12နှစ်ရှိပြီ12နှစ်ရှိတဲ့အတွက်ကကျွန်တော်တို့ကကိုယ့်အကူဟိုသူများအလုပ်မလုပ်အောင်ကိုယ့်အကူလှုပ်ရှားလို့ရအောင်ဆိုပြီးတော့ဟိုရှာဖွေထားတဲ့ဟိုမြေလေးကိုအဲ့လိုသိမ်းသွားတော့သူများရှိမှသွားကျုံခံပြီးတော့လှုပ်ရှားနေတာဒါလည်းကုမ္ပဏီရောသူတို့မြို့သိစီမံကိန်းရောကြော်ပြီးတော့သူတို့ကုမ္ပဏီရှာဖို့အဲ့ရလေးဖြစ်စီပြီးတော့မလောလာတော့သူတို့ကဖြစ်စီပြရတယ်အဲ့ရလေးရောတောင်ကြီးသူကြီးရောပြောက်ဆောက်ပဲကျွန်တော်တို့နေရာဒေသကိုလိုက်ပြရတယ်ဒီကျွန်တော်တို့နေတော့ဒေသလိုက်သိပြီးတော့ကျွန်တော်တို့မှလည်းပေါ်နေနာကြည့်မှလည်းမြင်တော့ဘာလဲသူစုံမဲ့ပဲမရှိတော့ကျွန်တော်မိသားစုကတော်တော်လေးနေနာနေအခုတက်ဆက်ပြီးမဲ့တရင်တော့တရားဥပဒေကာကွယ်ရရှိရင်းနဲ့လေယံမြေဥပဒေစိုးမိုးရေးအတွက်မကွေးတိုင်းဒေသကြီးကံမမျိုးမှာတောင်သူ200လောက်ဆန္ဒထုတ်ဖို့ပဲပြုလုပ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာဒီသတင်းကိုလည်းရှုစားပါဦးမကွေးတိုင်းကံမမျိုးနယ်မင်းလုံးချောင်းဘေးမှာတည်ရှိတဲ့နေရာရင်းနဲ့ပတ်သက်ပြီးချောင်းတစ်ဖက်ကမ်းမှာရှိတဲ့ရွှေရောကြေးရွာကဒေသခံတွေပုံစံခွင့်တင်တဲ့လုပ်ငန်းစားသောက်နေတဲ့နေရာမျိုးတွေကိုအခုနှစ်မှာချောင်းတစ်ဖက်ကမ်းကကရင်စုကြေးရွာကဝင်ရောက်ထွန်ရက်စိုက်ပျိုးခဲ့ကြပါတယ်မူလပိုင်ရှင်တွေကအဲ့ဒီကိစ္စအတွက်ဖြေရှင်းပေးဖို့တာဝန်ရှိသူတွေထံကိုတိုင်ကြားထားခဲ့ကြရာအရေးယူဆောင်ရွက်ပေးတာမရှိတဲ့အတွက်ဒီဇင်ဘာလ26ရက်နေ့ကကမ္ဘာမြို့ကိုတက်ပြီးဆန္ဒပြခဲ့ကြတာပါ။ဦးမန်းခွန်ရှောက်ထားမှာ2013မှာရတယ်။အဲ့ဒီအပေါ်မှာကရင်စုကြေးရွာပေါ့ကရင်စုကြေးရွာဆိုတာကျွန်တော်ရွာနဲ့200တဲ့ရာနေတာပါ။အဲ့ဒီကနေပြီးတော့ဝင်ပြီးတော့ပြူကျော်ပြီးတော့ကျွန်တော်ပုံမှန်ခွန်ရှိတဲ့နေရာမှာပြူကျော်တယ်။အဲ့တော့ကျွန်တော်တို့ကမြို့နယ်အကြောင်းကြားတယ်ဖြေရှင်းပေးပါပြောစားပါ။အဲ့တော့အခုအထိမဖြေရှင်းသေးဘူး။ကျွန်တော်3လနီးပါးလောက်ကိုကြည့်သွားပါမယ်ခုအချိန်မှာဆိုရင်လည်းကျွန်တော်တို့ဒီမှာခုနှစ်ချိန်မှာစိုက်မယ်ပြောမယ်ဆိုရင်လည်းတိနာဘယ်လုံးမှမဖြစ်တော့ပါဒါတောင်သူတွေဆိုကျွန်တော်အကုန်သိတယ်ပေါ့ပုံစံခေါ်မှာအကာအကွယ်ကျွန်တော်တို့မရှိလို့လုတ်ပိုင်ခွင့်မှာအကာအကွယ်မရှိလို့ဒီလိုခံနေရတာပါကျွန်တော်တို့ပုံစံခေါ်မှာမြေအကာမြောက်ကိုဘက်ရွာသူတို့မြေစီပါဆိုပြီးတော့လာရောက်ပြီးတော့ဝင်ရောက်ပြီးတော့ထုံးရက်ပါတယ်ထုံးရက်တဲ့အခါကျတော့မြို့နယ်လေစီကြီးလေလေစီတွေကိုအကုန်လုံးကျွန်တော်ဖွင့်စင်လေးလာကြည့်ဖို့ကျွန်တော်တောင်းဆိုပါတယ်တောင်းဆိုတဲ့အခါမှာသူတို့လည်း၄-၅ချိန်လောက်ဖွင့်စင်ပြီးတော့ကြည့်ရောပါကြည့်တဲ့အခါကျမှသူတို့ကအခုချိန်ကြီးတော့အဖြူမဲ့တဲတဲကိုကိုကျွန်တော်တို့ဘုံနာခွန်တေကကိုချင်းချင်းပြချင်းမရှိသေးပါဘူးရွှေရောကြေးရွာကအဲ့ဒီလေယာဉ်မြေတွေအတွက်2009မှာပုံစံခွင့်လျှောက်ထားပြီး2013မှာပုံစံခွင့်ရရှိခဲ့ကြပါတယ်ချင်းလက်ဖွံ့ဖြိုးရေးဘဏ်ကလည်းချင်းငွေရရှိခဲ့ကြပါတယ်အခုလိုလေယာဉ်မြေတွေတဲကို K
ကရင်စုခြေရွာကတောင်သူတွေဝေရောက်ဆက်ပြိုးတဲ့အတွက်အောက်တိုဘာလ29ရက်နေ့ကကမ္ဘာရေစခန်းမှာသွားရောက်တိုင်တန်းခဲ့ပေမဲ့အခုဒီတော့အေးအေးဆောင်ပြီးတာမျိုးမရှိသေးပါဘူး။ကျွန်တော်တို့ရေစခန်းမှာသွားရောက်တိုင်တန်းခဲ့ပေမဲ့အခုဒီတော့အေးအေးဆောင်ပြီးတာမျိုးမရှိသေးပါဘူး။ကျွန်တော်တို့ပုံစံခွန်ပါအေးကမြောက်တိုင်တာတတ်မှမပေးတဲ့အတွက်ကျွန်တော်ဆန္ဒထုတ်ခေါ်ပါတယ်။ ကျေးရွာနေရာလေယာမြေအငင်းပွားနေမှုကိုတိကျပြသားတဲ့လေယာမြေဥပဒေဒီဇယ်ဥပဒေတွေနဲ့တောင်မင်းရှိသူတွေကလာရောက်ဖြေရှင်းပေးဖို့အတွက်တောင်းဆိုခဲ့ကြတာပါ။အဲဒီဆန္ဒပြပွဲကိုကမ္ဘာမြို့အားစားခွင့်ကစတင်ပြီးမြင်းနောင်လန်းကံလေဖရားလန်းမြို့ပလန်းကမ္ဘာနံမီတော်လန်းတရက်လန်းမြို့ပလန်းတွေကနေမြေစင်းရုပ်ရှိသည့်လူနေရာကနေဗီနိုင်းဖိုစတာတွေကန်ဆောင်ပြီးကြွေးကြော်ဆန္ဒပြခဲ့ကြတာပါ။ ဒီသတင်းဘောတော့မကွေးတိုင်းဒေသကြီးတရက်မြို့နယ်တရက်ခရင်အာကစားပွဲမှာဒီဇင်ဘာလ25ရက်နေ့ရာ U7လေကပတ်ချစ်စစ်ပွဲအကယ်ဒမီမြန်မာလက်ယူစင်ဘောလုံးအသင်အားနဲ့တရက်မြို့လူငယ်အသင်တို့ချစ်ကြီးရေဘောလုံးပွဲကံခဲ့တဲ့သတင်းရုပ်သားမှာခင်ဗျာဒီသတင်းကို ICJ ကိုပတ်ဦးအားပေးပို့ထားပါတယ်ခင်ဗျာအဲကျွန်တော်ခုလာရောက်တဲ့အခွင့်အရတော့ ဒီတဲ့စကလေးလျောက်ပါလေးလေးဆိုတော့ဖြစ်ပါတယ်အဲဒီတဲ့အဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နေတဲ့ရေးချေးရေးချင်ပေးသွားမယ်ကလေးတွေဖြစ်ပါတယ်ကျွန်တော်ကဲမီဘောင်းဆိုတာလေးဒီပါလေးကလေးတွေကိုရေးချေးရေးချင်ပေးထားတာဖြစ်ပါတယ်ဒါပေမဲ့အခြေဆိုင်အနေနဲ့တော့ကျွန်တော်မန်လေးဘောလုံးကင်တယ်ကျွန်တော်ဒီကလေးတွေဟိုအစိုးရနီးပြအဲ့ဒီဆိုနေရာနဲ့စတင်ပြီးတော့ရ
ก็ว่าเดียวนี่แหละนี่แหละเสร็จแล้วนี่แหละเนี่ยเดี๋ยวต่อนะครับเนี่ยมาบอลลูนไงเนี่ยมาเท่าไหร่ดูมาสั่นเดียวสิเท่าไหร่ดูเนี่ยมาไหนกันยาวมาเข้าด้วยเข้ามาด้วยไหนคุยยาวคุยยาวก็ยังไงไม่ใช่ดิเท่าไหร่เอาเงินมาไหนไหนว่าเท่าไหร่จะมาไหนเออใช้ใจเราไม่เยอะก็เท่าไหร่เลยแล้วมาคอมเดียวคุยกัน ก็ดูไปอะไรดีกว่าเยอะเจ้าก็เจ้าดีสิเลี้ยงเอาไว้เจ้าดีสิเลี้ยงเอาไว้ทุกอย่างเจ้าดีเนี่ยอยู่ไหนก็ได้ยังไงเจ้าดีสิเลี้ยงเอาไว้ทุกอย่างเจ้าดีเนี่ยอยู่ไหนก็ได้ยังไงเจ้าดีสิเลี้ยงเอาไว้ทุกอย่างเจ้าดีเนี่ยอยู่ไหนก็ได้ยังไงเจ้าดีสิเลี้ยงเอาไว้ทุกอย่างเจ้าดีเนี่ยอยู่ไหนก็ได้ยังไงเจ้าดีสิเลี้ยงเอาไว้ทุกอย่างเจ้าดีเนี่ยอยู่ไหนก็ได้ยังไงเจ้าดีสิเลี้ยงเอาไว้
ဒီလိုမျိုးလာပြီးတော့ဖက်လာတာပေါ့။ညစဉ်လည်းကျွန်တော်တို့ဘုံလုံးကြံနေတဲ့ဒီတဲမျိုးကိုလာပြီးတော့2014ခုနှစ်ကျွန်တော်ပဲဥဆောင်ပြီးတော့ဒီမှာလာလာပြီးပြေးပါတယ်။ခုလောတဲ့တဲမျိုးနဲ့နေတဲ့ကျွန်တော်ဘုံလုံးကြံနေကြတာကိုကိုဦးရှိတယ်။အဲအခုစီးရင်မှာပါနာမရွေးထားတဲ့ဆန်းဆန်းနဲ့ဆိုတဲ့တဲကနေနေပြီးခုယူစလေးကနေတဲ့အောင်ဆိုလို့ရှိရင်ဒီတဲမျိုးနဲ့ငယ်လေးဥစဉ်ဘ
ဒီလေးရတဲ့ဒီချိန်မှာတော့ကျွန်တော်တို့ဒီလိုကျွန်တော်ကကြောင်းလဲထားတဲ့ပညာလဲတင်သေးတယ်ဘောလုံးလဲနေတင်လေးကျင်သေးတယ်အဲအကျိုးစက်နဲ့တော့ကလေးရတဲ့ချိန်မှာတော့ဟိုမြို့လန်ဝင်းတို့ပြင်းပြအောင်လို့ပြင်းမြို့နယ်ရတယ်ပြန်ပါလေးတော့ထောက်ပြီးဟိုဥဒင်းမြို့တို့ပေါ့နော်ပြင်းမြို့နယ်အဆင်လာမပြတ်ငွေကစားသွားလေးထွက်လာမယ်လို့ကျွန်တော်တို့ပြောလိုက်တာပါ ဒီတဲ့ရင်တော့အေယဝတီတိုင်းဟင်္သာရမြို့မှာမိကြောင်ပိတ်လို့ဒေသခံတွေအခက်အခဲနဲ့ဖြစ်နေတဲ့အကြောင်းရှင်းပြပြောဆိုထားတဲ့သတင်းရုပ်သံပါခင်ဗျာရှုစားပါဟင်္သာရမြို့မှာရေကြောင်းတောလာရေးအစီအမံပြရာကြောင့်ဒေသခံတွေအခက်အခဲဖြစ်နေပါတယ်ဒီစီကန်းဟာအရင်ကတာယာလပစီကားခဲ့တဲ့စိတ်ကန်းတစ်ခုဖြစ်ပါတယ်အခုလိုရေကြောင်းပိတ်ဆို့တာကြောင့်ဈေးတိုင်းတွေ ဆိုင်ငယ်ပြည့်စွဲသူတွေမော်တော်သွားရင်ကုန်တင်ကုန်ကြောက်လို့တို့မားတွေအခက်အခဲတွေနဲ့ကြုံတွေ့နေကြရတာဖြစ်ပါတယ်ခင်ဗျဒီထမင်းရင်ဒီမော်တော်ကခရီးတယ်လာမှာကျမတို့ကထမင်းရောက်စားတယ်အဲ့ဒါဆိုတဲ့အတိုင်းလာကြတော့ကျမတို့မှာမော်တော်ကခရီးတယ်မလာရင်စောင်းဝင်နေရဲ့ခက်ခဲဖြစ်မယ်ကျောင်းသားတွေကျောင်းသေးတွေကလည်းဆယ်နဲ့ဆိုတဲ့အတိုင်းလာကြတော့လည်းဈေးတွေကပိုကြီးတယ်ဟုတ်လားကျမ
ဟင်းဒရာမျိုးကနားစကဲဟာကိုယ်စီစီမှုတွေအဓိကအားထားရတဲ့နေရာတစ်ခုဖြစ်ပါတယ်ဟင်းဒရာမျိုးမှာမြေကျောင်းပိတ်ဆို့နေတာကြောင့်ခီးတလာရေးတွေအခက်အခဲဖြစ်နေတယ်လို့ဒေတာကန်တွေကပြောပါတယ်မြေကျောင်းကျင်းတော့အရင်လိုတော့လွတ်လပ်လပ်သွားလို့မရတော့ဘူးเนาะဟိုမတော်တဆင်းတဲ့ဒီရှောင်းဆောင်ရတယ်ပေါ့ပြီးတော့လည်းမနေ့ကညီမတို့လာတော့မှဆိုလို့ရှိရင်ခိုင်းလို့မောင်းလို့မရတော့ဘူးပေါ့ ကျောင်းကိုရေရွှေဆန်းပြီးတော့မှလာတယ်ပေါ့မတော်ခိုင်းကိုကြီးနေတယ်လားမရတော့ဘူးတိတိကျကျနေတယ်ဒီမြေကျောင်းတူဖို့ကိုယ်တော်တွေကကုန်ကြစရိတ်စကံလုံးဆောင်မယ်ဆိုပေမဲ့ကြေးရွာနေရာကပြည်သူတွေကန့်ကွက်နေတာကြောင့်အစင်မပြေဖြစ်နေတာပါဒီစိတ်ကမ်းကြီးကိုဟိုတုန်းတည်းကကိုယ်စက်ငါးခုနဲ့တောင်ကိုကကိုယ်စက်ငါးခုနဲ့တည်းကဒီမြဲလာတဲ့စိတ်ကမ်းကြီးကိုမပြက်စီးမပြောက်ပြက်ခြင်းနဲ့
ကျွန်တော်ကဖောက်ခါနေတဲ့လူတွေသူတို့ရဲ့သွားရေးလာရေးလွယ်ကူချောင်းမွေးစင်နဲ့စိတ်နဲ့ကျွန်တော်ကဒီလုံငန်းကိုဦးဆောင်နေတာဒီကြောင့်ပြောဆိုရကြောင်းတူပေါ်လို့အစဉ်ပြေသွားမယ်ဆိုရင်ကြေးရောင်90%ကပြည်သူတွေမှာဒီခက်ခဲတွေအစဉ်ပြေသွားမှာဖြစ်တယ်လို့ကုန်တယ်တွေကပြောပါတယ် ဒီစက်ကတော့ DVB ရုပ်နေတဲ့ကြာအစီအစဉ်တွေထဲက iCitizen Channel ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီအစီအစဉ်အတွက်မိမိတို့ရက်တိသားမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပြပို့နိုင်ပါတယ်ခင်ဗျာကျွန်တော်ကတော့ဇော်မိုးပါ